Mr. Cha Sitou, Managing Director, and Mrs. Winnie Kai, Executive Director, Wei Sitou International Company Limited. Mr. Rikia Muyuya, General Manager, Ms. Miyako Yoshida, Chief Regional Manager, Kara Company Limited, Ms. Benita Puncha, Product Manager, Minor Group Company Limited, Ms. Chakiko, Ms. Jenny, and our VIP guests and celebrities, and representative from media. A very good afternoon to everybody, and welcome to Pan Pacific Hotel, Yangon. In our traditional greeting, I would like to say Minglaba to all of you. My name is Yan Tao, Head of Marketing with Sitou International Company Limited, and I'll be hosting your event this afternoon. ရှေးဦးစွာဖြင့်ခန္ဓာအစီအစဉ်တက်ခန္ဓာဖွင့်လှစ်ကြောင်းကြေညာခြင်းအစီအစဉ်နှင့်ဝေစီတူကုမ္ပဏီအင်တာနက်ရှင်နယ်လီမိတက်၏မန်နေဂျင်းဒါရိုက်တာကိုချားစီတူမှအဖွင့်အမှတ်စကားပြောကြားခြင်းအစီအစဉ်၃ဂျပန်နိုင်ငံကဲရော့ကုမ္ပဏီလီမိတက်၏ဂျန်နရယ်မန်နေဂျာမစ္စတာမီရွာနှင့်ချီဖီဂျင်းနယ်မန်နေဂျာမစ္စယိုရှိတာတို့မှအနယ်လိုအကြောင်းမိတ်ဆက်ပြောကြားခြင်းအစီအစဉ်လေး ဝေစီတူအင်တာနက်ရှင်နယ်ကုမ္ပဏီလီမိတက်၏အနယ်လိုဘရန်မန်နေဂျာမန်နန်နမ်မှအနယ်လိုပရိုဒတ်အကြောင်းပြောကြားခြင်းအစီအစဉ်၅အိုင်ရိုက်အိုက်ထရာဗယ်ထရာဗယ်ဘလော့ဂါမှတ်ချောစုမှအနယ်လိုပရိုဒတ်အက်စပီရီယန့်စာမျှဝေပြောကြားခြင်းအစီအစဉ်၆ပရောဂျက်ကေအဖွဲ့အားဘရန်အမ်ဘက်ဆာဒါအဖြစ်ခန့်အပ်ခြင်းနှင့်လက်မှတ်ရေးထိုးခြင်းအခမ်းအနားအစီအစဉ်၇ပရောဂျက်ကေအဖွဲ့မှအမှတ်တရစကား
Anello, Myanmar-i phyet tan la paw ne. Jesus sin saka pyo ja chin. A season 30 media mya ne a me phye kan da mya a season 7 a khan na aw myin saw pi song chang che nya chin. A season 1 ya a khan na phwin le chang che nya a ba di khmyar. Okay, a good season, eh? A point mazaka, Pyoja Bibaye, Wesitu International Company Limited E, Managing Director, Kochasi Dugo, Semi Model Pico Abadi. Hello, Minglawa. Joe Lamia, Edelina. ညာကျေးဇူးတင်ပါတယ်ဒီနေ့ဒီချိန်မှာချိန်ပေးပြီးတော့လာကြတာအဲကျွန်တော်ဒီဟိုဝေစီတူအင်တာနက်ရှင်နယ်ရဲ့မန်နေဂျင်းဒါရိုက်တာပါချားစီဒီလို့ခေါ်ပါတယ်ကျွန်တော်ဒီဝေစီတူအင်တာနက်ရှင်နယ်ကတော့ဟို အခုကျွန်တော်တို့ပထမ brand အနေနဲ့ဟို Esprit အနေနဲ့ဝင်လာ Esprit brand အနေနဲ့ကျွန်တော်တို့ဝင်လာပါတယ်ကျွန်တော်တို့ဒီအခု Esprit brand လောလောဆယ်ဟိုဖွင့်တဲ့အနေထားမှာကျွန်တော်နှစ်နှစ်လောက်ရှိပါပြီအရင် အဲ့ဒါကျွန်တော်တို့ရဲ့ဒီအနယ်လိုဆိုင်ရယ်အနယ်လိုဘရန်ရယ်တတိယဘရန်ဆာဗရိုဆိုတော့ဒီမင်းစ်ဟိုဆူ့စ်ဘရန်ရယ်စတုထဘရန်ကတော့ကျွန်တော်တို့နိုင်ကိုလက်တစ်ဆိုတာကတော့အမျိုးသမီးကက်ရှူဘရန်ပေါ့နော်ကျွန်တော်သုံးဆိုင်တွဲစလုံးကျွန်တော်တို့ဖွင့်ပါမယ်နောက်လာကြရင်ကျွန်တော်တို့နောက်လာလေဂျန်ရှင်စတီမှာကျွန်တော်ဖွင့်ပါမယ်အဲကျွန်တော်တို့ဒီအနယ်လိုကတော့ဟိုတော်တော်လေးဟိုဘရ
အဲ့ဒီလည်းကျွန်တော်ထွက်ပါတယ်ကျွန်တော်တို့ဆိုတော့ကျွန်တော်တို့ဒီမိုးရွာဒီမှာကျွန်တော်အပြင်ထွက်ရင်ကျွန်တော်ကွန်ပျူတာတွေ PC တွေစားရစံတွေမပျက်စီးအောင်လို့အတွက်ကျွန်တော်တို့ဟိုတော်တော်ထင်းထင်းနိုင်တဲ့ဟိုလွယ်အိတ်ဖြစ်ပါတယ်ကျွန်တော်မြန်မာလည်းဒီမြန်မာမြန်မာဒါပထမဦးဆုံးအိတ်အနေနဲ့ကျွန်တော်တို့ကျွန်တော်မြင်ပါတယ်ဆိုတော့ဒီကြောင့်လို့ကျွန်တော်တို့ဒီအနယ်လိုဘရန်ကို
General Pipare. General Junction Modern Mapatama sign in Sampunji Bare. St. John City Mall, Male General Puno Maba, now Napalaja and Punome. Tadia Sayara Junction City, Marginal, Nala Leja and General Punome. So, Nelson General. Thank you, Mr. Chasitu, for your charming speech. Let us lend our ears and open our hearts to hear more about Anello from Mr. Miura, General Manager, and Ms. Mia Gosen, Chief Regional Manager, Caracom Limited, coming all the way from Japan. Let's welcome Mr. Miura Sen and Ms. Mia Gosen onto the stage to hear more about Anello. はい、先ほどご紹介いたまわりましたキャロットカンパニーの三浦と申します。本日はこのような素晴らしいイベントにご招待いただきまして誠にありがとうございます。 We are from Carrot Company in Japan and we would like to thank you so much for inviting us in the event like this for today. 私どもの会社ですが、アネロというブランドを中心にカバン類、カバンの企画、販売を行っております。 今回私どものアネロの商品をミャンマーのワイシトゥインターナショナル様に独占的に販売していただくことになりまして、大変嬉しく思っております。Our company is We are glad that YC2 International Company has a exclusive sales rights and start selling our products in Myanmar today. 私どものアネロというブランドなんですけれども、 2005年にブランドを誕生させました。 今では日本をはじめとして世界 19カ国で販売しております。 Anello has been established in 2005 in Japan, and until now, our products are sold in 19 countries. Anello というブランドなんですけれども、年輪のように毎年ゆっくりでもいいので確実に成長していくことを願いまして、企業理念の一つとしてブランドとして誕生させました。 We are hoping that Anello is growing step by step and as long as we could, and that's our company's policy as well. まず商品の特徴としまして、なんですが、商品の中に程よいトレンド、それにベーシックなデザインというのを取り込みまして、あったら嬉しいという機能性を取り入れます。そして豊富なカラーバリエーションっていうのを もちろんその中に取り組みまして、高級ブランドとは異なります価格帯、購入しやすい価格というのを設定しております。
We are focusing on our products as a basic design with a trend and functionality and color variations and the reasonable price. Anello というブランドなんですけれども、先ほど申しましたいろんな特徴っていうのをどれも欠けることなく全てを備わっている素晴らしいブランドであり商品であります。世界を見てもこのアネロというような商品同じものはありません。 We believe that our products are everything that you need and we don't think you can find anything anywhere else like Anello products. でこの Anello っていうブランド、この商品っていうのをぜひミャンマーでもっともっと広げていって、将来的にこのミャンマーの国民の皆様がみんなが知っている、そしてこのカバンを皆さんが使っているというような商品、ブランド。というふうになれるように私どもメーカーブランドホルダーとしては精一杯努力してまいりたいと考えております。 We would like to do our best to expand our products in Myanmar and hoping to, that every people in Myanmar will know our brand and have our products in their life and hopefully we like we'll, hopefully you like our productsAnd thank you very much for today. Thank you, Mr. Miura and Ms. Yoshida, for your delightful speech about Anello. A season later, Anello product Jango, Pio Chapi Bayan.ウィシトゥインターナショナルコミュニミタイアナロブランマネージャーマナナアセミモトペカワバレキネ。ミガワヤマナメアロナナロコワエウィシトゥインターナショナルコミュニミタイマアナロウエアプランマネージャーアニネダウンタンサウニアプチバエยามาอะคูดีหัวเลี้ยวไลท์presentation นี้ที่พวกเราอยากจะมาเอ็นโลยามาอะคูเปลี่ยวไหมเอชักกาเอชักต้องใจสีไปเอชักกาปัจจุบันเราต้องเช็คกับ introduction นอกจากว่า authenticity เอ็นโลเอตุสกุบลูคเวลส์วางยามาเปลี่ยวอยากจะมาเราต้องคู่นี้เนี่ย conclusion นี้เนี่ยยามาอันนี้ช่วงนี้เนี่ยเปลี่ยวอยากจะมาเช็คไป introduction นี้เนี่ยเราAnello ရဲ့နာမည်ကြီး Mouthy Series ကိုညီမပြောပြချင်ပါတယ် Mouthy Series ရဲ့အားသာချက်မှာသူက wide opening ဖြစ်တဲ့အတွက်ကြောင့်အထဲထဲမှာဘာပစ္စည်းထည့်ထားလဲဆိုတာကိုမြင်ရပါတယ်ဟိုရှင်းရှင်းလင်းလင်းမြင်ရမှာဖြစ်ပါတယ်ပြီးတော့ပစ္စည်းအများကြီးလက်ဆက်ပါတယ် Anello ရဲ့အားသာချက်အရာပြီးတော့နောက်တစ်ခုအနေနဲ့ Anello ကကြောမှာစစ်ကလေးပါရဲ့အတွက်ကြောင့်ပစ္စည်းတွေကိုထုတ်သွင်းလို့ရတာကိုလွယ်ကူပါတယ်။နောက်တတိယအချက်အနေနဲ့ထူးခြားတာကတော့ Anello 8ကကြောပိုး8အနေနဲ့အသုံးပြုရုံမကဘဲနဲ့သူ့မှာပါတဲ့ဂိုင်းလေးကလက်ကင်8အနေနဲ့လည်းအသုံးပြုလို့ရတဲ့အတွက်ကြောင့်ယောက်ျားလေးတွေအတွက်လည်းပို့ပြီးတော့အသင့်တော်ပါတယ်။အဲ့တော့နောက်တစ်ချက်ကတော့ Anello ရဲ့အပြင်ဘက်မှာပါတဲ့8တွေကတခြား8တွေထက်ပို့ပြီးတော့ကျယ်ဝန်းတဲ့အတွက်ကြောင့်ပစ္စည်းအများကြီးကိုတင်းဆဲပြီးတော့ခยีကောင်းကောင်းထွက်နိုင်နေပေါ့နော်ဟုတ်ခยีသွားရတဲ့အပို့ပြီးတော့တင့်တော်ပါတယ်အဲ့တော့ညီမနောက်ထပ်တစ်ခုပြောချင်တာကတော့ authenticity ပါအတူအစ် Anello 8ရဲ့အတူအစ်ဘယ်လိုခွဲလဲဆိုတာကိုပြောပြချင်ပါတယ်ပထမဆုံးအနေနဲ့ညီမပြောချင်တာက Anello tag ကအစစ်ဆိုရင် tag 3ခုပါပါတယ်ကပ်ပြားလေး3ခုတွဲထားရင် Anello 8အစစ်ပါအတူတွေကတော့ကပ်ပြား2ခုပါတာ2ခုပဲပါတာကိုဒီပုံမှာတွေ့ရပါဖြစ်ပါတယ်အဲ့တော့နောက်တစ်ခုကတော့ညီမပြောချင်တာ logo ပါ logo ကအစစ်ဆိုရင် logo ကထင်ရှားပြသွားပြီးတော့logo ကအလဲစင်တာတက်တဲမှာကြာနေမှာပါပြီးတော့ရိုက်ထားတဲ့ဟာလေးကဆက်လုံးလေးကနည်းနည်းသေးပြီးတော့ bold letter ဖြစ်မနေပါဘူးဒီဘက်အတုမှာဆိုရင် bold letter ဖြစ်နေပြီးတော့ထင်ထင်ရှားရှားအဝင်းကနေကြည့်ရင်လည်းမပြတ်မသားမြင်ရမှာဖြစ်ပါတယ်ပြီးတော့အလဲစင်တာလည်းကြာမနေပါဘူးနောက်တစ်ချက်ညီမပြောချင်တာက
เจดีลักไก่มาไปเจชกทายเจดีลีเดียเสื้อส่งยัง brown shape ลิปเช่นนี้ไปอ่ะดูส่งยังอ่ะ flat shape ยาจะเฉลี่ยลิปเช่นนี้ไปเลยไหม สรุปถ้าเช่นนี้เนี่ยยังมาเปลี่ยนจะน่ารอแอนนาโลเอ้ยมาไปเจดีบ้าจุดนี้บอกว่าเจดีจุดนี้บอกว่าแลนซี่เลขาใจเสื้อส่วนยังเจ้าหลงทำมาโมโหแคราโคสูบีอ่ะจะใช้ยังในทางมาเช็คไปจะใช้จุดเรื่องส่วนยังเนาะจะใช้ยังในทางจะไม่ใช่ไหนเดี๋ยวจะใช้จะใช้ยังในทางเลยเช่นไหนไหมปีอ่ะที่บ้ากับจูเชิดเด็กเวลีส่วนยังตัว อ่ะเสื้อส่วนยังป้าไปกุ้งลีอาเจียบีอ่ะโอ้เต้นเช็ดไปอ่ะจู่ส่วนยังเนาะกุ้งลีอาเนเน่ติ๊กเช็ดบีอ่ะกุ้งลีอาเจียมาเช็ดไปบีอ่ะเสื้อมาส่วนยังเลยยาวจีบีอ่ะคุยปีนไหนไหมแอนนาลูเอ้ยเสื้อส่วนยังยาวอ่ะเนเน่ปูบีอ่ะเต้นบีอ่ะจู่มาส่วนยังยาวเนเน่มวยช่างช่างไหนเนาะเช็ดไปเลยไหม น้องส่งอะไรอันนี้เนี่ยเราโอ้จูดายจูริมาเสื้อส่วนยังจูว่าปูปูบีอ่ะเพียเจวิจีบีอ่ะจูส่วนยังเนาะเพียเจมาเอ้กว่าจะดีการจีเมส่วนยังเลยเสื้อส่วนยังตาปูอีบีอ่ะจูส่วนยังตาเนเน่เจนไหนมาเอ้ถ้าเราเนี่ยมารู้ว่าแอนโลลูดิมยาเอ้ก็จะออนไลน์มาเลยจะใช้ออนไลน์ช็อปดีอันนี้ช่วยยาวเนี่ยเช็คไป ที่เราไม่รู้เลยชาวเนี่ยลีดิโอเวมส่วนยังยามารู้ดูสึกว่าเคยพี่ออกมาเหวี่ยจ้าบาลงยามาจะที่เบจมาเลยเหรอจากการเราแอนนาโลเบ็กยามาสุราเรายามารู้วิสิทธิ์อินเตอร์เนชั่นแนลคอมมูนิตี้ลิมิเต็ดกันนี่ที่เอาไว้เพื่อเลือกทายเบจลงมาเข้าใจโดยจากยามารู้คอมมูนิตี้ลงมาตั้งใจจะไม่ใช่บ่าวยามารู้คอมมูนิตี้เบจการเราแอนนาโลยามาสุราหาเช็คไป เปียจะว่าแกร์คอมเมดี้ยานี่มาแอนนาโลโลโก้เนี่ยลีกาโจลากูโลโก้เนี่ยโอ้ยังมาไหนไงมามาตรงเจนฮาบิดาเช็คไปเหรอน้องส่งเปียจะน่ารอคอนคลูชันอันนี้เนี่ยคอนคลูชันอันนี้เนี่ยรอแอนนาโลแอนนาโลพิซซี่เดียวเบสไซม์มาบ้าเบเวเวออนไลน์ช้อปปิ้งมาเบเวเวแต่ช้าไซม์มาเบเวเว วิสิทธิ์อินเตอร์เนชั่นแนลคอมมูนิตี้ลิมิเต็ดมาไว้เว่ยแอนนาโลพิซซี่อยู่เสออเทนติกพิซซี่ยาวอัตรากูติดชาร์จเซฟอยู่มาเว็บปีป้าเนี่ยมารู้วิสิทธิ์อินเตอร์เนชั่นแนลคอมมูนิตี้ลิมิเต็ดแอนนาโลไซม์ยามาหรอเอออเทนติกเอเดียวอเทนติกเอียาวไปยังชาเนียสว่าเดียร์ยังงงมารู้อามาแคมปีไหนมาเช่นจีซูทมาเช่นยูคุโรแอนนาโลโปรเตจอมเบียจับ เพื่อจะไปเกเรนี่มาลีนั่นนั่งโอ้เจ้าทุบเป็นเดชิบาร์กเนี่ยโอเคน้าออฟซีซันเลยมาตัวเก่งจนเราช็อคลิฟวิดีโอเลยทุกคู่เราพิจารณาเจมาร์เอ้ขณะเราซ้อมซ้อมซ้อมไปบ้า
Okay, and the Lopeo, Dial Lazare, Brita Mia Alome, Minglava, Minglanian Nigamashi. I write a travel page card, travel blogger, Chosuva, Almedria, Wandavare. Chosua, go the mouthpiece, Yisu can backpack Nebono, Chosuki Dogere, so Nyaushi, Inli, Pacampadio, Ki Dogere, Chosuki Dore, Kajalushi, Chosua, O Daniane, Daniatoa Nido, now go Tuame, destination, my lip and Nido, Bono, 8 to 18, Nebbe, Chosu compact picture door of the Bojare. So, alumu, compact people to Kure, Dora, Chima, and a Luga, Chosu, Dolly, Simpy Gare. The rest of Chosu became my solution, and Chosu, Menakaria, Dora like that, Nyanni, my dear life, or not, RD, HM, accessories, go long, Tabby, or Dolu Yagage, or Dolly Simpy by, and not Kuajaro. That's also began normal. Now, Chosuga, 8 donuts, and zip by a good donut, Kama, zip go, Chosu, yeah, easy, Palulus, or 8 egg, zit, 8 ทีอันนี้ปิซิโอเลือดบูลูอันนี้เฉิงท่องท่องท่องว่าแม่เฉิงมาดีเซฟเนี่ยลูกสามจะกัดตัวนี้ยี่จีเนี่ยถ้าสุดที่อันนั้นลูกเอ็กก็ต้องเนี่ยป้าอาตาจะตัวด้วยเลยสุดรออันนั้นลูกเอ็กเนี่ยเซฟก็ปอบตัวที่จะพัดชะมารับบะพยาลีรีบ้าไอ้รับบะพยาลีรีก็เซฟก็ตัวหูพ่อหนีน้าเต้หรือเวียนบีออเซฟเทตัวนี้มาเทตัวหูบ่เนาะอันนั้นถ้าสุดที่อะไร นอกจากเราชั่วสุดยาวชีมาไอ้ชั่วสุดเอ็กก์พอเท่าที่จะไรแล้วเจ้าเนาะไอ้ปัญญาที่ตัวเลยบ่เนาะเท่าที่สี่พับที่ตัวเลยเพื่อนจีเลยจะชีมาบ้ามันไม่ที่ตัวอุ้งสิกาเลยมันที่ผู้ส่วนโอ้เท่าที่สี่ยิ้มสูราด้วยชั่วสุดไอ้อาตาจะกูชั่วสุดจะพอจ้าเขยแล้วไปแก้มาโซลูชันเลยพงนี่ได้ยันช่วยส่วนอันลูกพงนี่ได้ยันช่วยเนี่ยมาชั่วสุดที่เอ็งเนี่ยเวทนี่กงที่เอ็งกูไปอยู่ตัวเราส่วนที่เอ็งเนี่ยเวทตัวเราที่ก็เต้ยพ
Now the crew are doing mouthpiece design, just the more jar. Mouthpiece design are papillas or dolly. โอ้ซิปโกบลูเปียงเลยพอจะลุมิวลีบ่เนาะอะแกลุมิวลีเลิกทาไปแค่จ้าอ๋ออะตาซี้หลุลีဖြစ်တော့ซิปကตัวอันนั้นดูล้วนๆป่นตัวให้หาမျိုးမဟုတ်ဘူးကိုလက်နဲ့ဖွင့်มาป่นတဲ့ซิปမျိုးဆိုတော့လीဟိုချိုးဆိုအရင်အဲ့ဒီတောင်းနေတဲ့ဖြစ်ဘူးလေဘယ်လိုလဲဆိုတော့အိတ်ကအထဲထဲမှာတစ်စီးကလေးလေးတမြင်ထဲထားတယ်နောက်ချိုးဆိုခီးသွားတယ်တောင်းနေတဲ့ဒီအိတ်နဲ့တောင်းနေတဲ့အထဲကတစ်စီးအလေးကြောင်မို
ဒီအဲ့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 
ကိုထုတ်လို့ရတယ်။နောက်အဲ့ပစ္စည်းလွယ်လွယ်ရှာရလွယ်ဆိုရဲအချက်ကိုကျွန်တော်တော်လေးသဘောကျပါတယ်။ဆိုတော့အခုအနလိုဘက်အင်းနဲ့ကျွန်တော်တို့ခီးသွားရဲ့တောင်းရှောင်းမှာကျွန်တော်စိတ်စီနဲ့တည်းတွေ့အားသာချက်ဒီအကုန်လုံးကျွန်တော်အနေနဲ့သဘောကျရဲဆိုတော့ပြောရင်အားလုံးကိုချုပ်ပါရှင့်။ဟုတ်။ အနယ်လိုအိနေခီးသွားမယ်ဆိုရင်#travelwithanello သုံးပြီးတော့ဓာတ်ပုံတင်လို့ရပါတယ်လို့လည်းပြောပြချင်ပါတယ်ခင်ဗျာ။ဟုတ်ကဲ့အစီအစဉ်6အနေဖြင့်အားလုံးပဲစောင့်မျှော်နေကြတဲ့အစီအစဉ်လေးကိုရောက်ရှိလို့လာပါပြီခင်ဗျာ။ဒီအစီအစဉ်လေးမစားခင်ပါလဲနောက်ထပ်ရှော့ကလစ်ဗီဒီယိုလေးတစ်ခုလောက်ပြသချင်ပါတယ်ပရိသတ်ကြီးခဏလောက်စောင့်ဆိုင်ပေးပါခင်ဗျာ။
ဟုတ်ကဲ့ပါဟုတ်ကဲ့ပါအဲ့တော့ကျွန်တော်ရဲ့ project ကြီးအတွက်ဒါပထမအဦးဆုံး brand ambassador ဖြစ်တယ်မနော်ဒီလိုခွင့်ရေးတွေပေးတဲ့ဒီ တော့တရားလာဆက်ပြောပါအောင်တရားထည့်ပြောရတယ်ခုနှစ်ယောက်တာဟုတ်ကျွန်တော်တို့ဖွဲ့ထဲမှာနော်စကားပြောအကောင်းဆုံးတော့ဝူဝီပေါ့ခုနပထမဆုံးပြောသွားပါဘောနော်ပြီးတော့ဒုတိယစကားပြောကတော့သူ့ပဲဗျာစီထူတာဟာမကျွန်တော်ပုံမှန်ဆိုရင်ပြောရင်စကားနဲ့မြန်လို့အကြောင်းပေါ်ဖြစ်မှာဆိုလို့ရပင်နေရွတ်မယ်ဟာအဓိကတော့တကယ်ပေါ့နော်ဒီဝီစီသူ ဒီကွန်မြူနတီအမားတို့အကူတို့လည်းတကယ်လေးကျေးဇူးတင်ပါတယ်လို့ဘာလို့ဆိုတော့ခုနဝီပြောသွားသလိုပါပဲတကယ်ကျွန်တော်တို့ project ခေအနေနဲ့တာဝတကယ်ဟိုပေါ့နော်အရန်နဲ့ဝမ်းသာရတယ်အရန်နဲ့ဂုဏ်ယူတယ်ဘာလို့ဆိုတော့ဟိုရိုးရိုးဒီဘယ်လိုမလဲတကယ် အနယ်လိုကျွန်တော်လွယ်အေးလေးသုံးဖြစ်တယ်ဗောနော်သုံးဖြစ်တဲ့အချိန်မှာအဲ့ထက်ကလွယ်အေးကိုကျွန်တော်တို့အစရအရန်သဘောကျနေကြအကြိုက်တဲ့ကြိုက်နေတာအဲ့အချိန်မှာမှာနောက်ပိုင်းကျတော့အမားတို့စီကဒီလိုဗောနော် အဲ့ကြောင့်ဖြစ်ပေါ့နော်အခုလိုဒီအနယ်တို့ရောပြီးတော့ဒီဝေစီတူကွန်ပဏီနဲ့ရောအခုလိုကျွန်တော်တို့ project အဲ့ဒီမှာကျွန်တော်တွဲလောက်ရတာပေါ့နော်ဒီအကိုရီမိုက်နဲ့ဝီစီစီကွန်မြူနတီနဲ့တွဲလောက်ရတာကျွန်တော်တို့လည်းအဆင်ပြေတယ်ဒီအမားတွေကလည်းကျွန်တော်တို့နဲ့အတူတွဲလောက်ရတာသဘောကျတယ်ဆိုတော့အဲ့လိုအဲ့ဒါနဲ့ကျွန်တော်နောက်ပိုင်းဒီ brand ambassador project လေးဖြစ်သွားတာပါအဲပြီးတော့ကျွန်တော်တို့ကျွန်တော်ကလည်းအမှန်တမ်းပြောရင်ဒီ international brand အနေနဲ့ brand ambassador လက်ခံပြီးအားလုံးကလည်းပီတီဖြစ်ရပါတယ်လို့အဲပြီးတော့ပျော်လဲပျော်ရှင်ပါတယ်ဒါပထမအဦးဆုံးဘရန်ဖြစ်တဲ့အတွက်အားလုံးရဲ့ရင်ခုန်တန်တွေကလည်းတော်တော်လေးမြန်နေပါတယ်ကျွန်တော်ဆိုလေးရင်ခုန်နေပေါ့နော်ပျော်လဲပျော်ရယ်ရင်နေခုန်နေပေါ့အခုလို့ကျွန်တော်တို့ international brand အနေနဲ့ ပြောပါပြောချင်ပါတယ်ကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ဟုတ်ပါလေကျွန်တော်တို့ကဒီမှာ live video ကိုလွှင့်နေရဆိုတော့ညီလေးမင်းခန့်ရဲ့ပရိသတ်တွေအားလုံးတောင်းဆိုနေရခင်ဗျအခုလည်းပပလေးပြောပေးပါအောင်ဟုတ်အဲဒီနေ့ကကျွန်တော်တို့project ခေအတွက်မင်းမရဒီအမှတ်တရနေသနေပါလို့ပြီးတော့တကယ်ပဲအရင်လက်ပြောမိတယ်အခုတွေပြောလို့ပဲစိတ်လည်းအမြန်လှုပ်ရှားပါတယ်လို့အဲ့တော့ကျွန်တော်တို့အခုတော့လက်တွေတုံ ကလေးကိုရှောက်မလို့ပါနဲ့။ဟုတ်အဲဒီတက်ပို့ပြီးတော့ဟိုကျွန်တော်တို့အဲကိုကြီးပြောခဲ့လို့ပဲအနည်းလို့နဲ့ကျွန်တော်တို့ပူပေါင်းပြီးတော့အသက်အသက်တွေအသက်တွေအသက်တွေအများကြီးဖန်တီးသွားအောင်မယ်လို့အားလုံးကျေးဇူးတင်ပါတယ်။ကျေးဇူးတင်ပါတယ်ခင်ဗျာ။ဟုတ်ကဲ့အခုဆိုရင်ဖြင့်နောက်ထပ်အစီအစဉ်ရတက်ပုံရိုက်မှာဖြစ်တဲ့အတွက်ညီလေးတို့ခဏလေးစင်ပေါ်မှာနေပေးပါအောင်လို့နော်။
Okay, welcome. Yeah. Now I would like to invite our special guest, Machosu Ira Adrava, Komyotura Mama, General Manager, WC2 International Company Limited, and Kero Company representatives, and Minor Group representative. All of you, please take place on the stage to take group photo. And Mandana Brand Manager. Yes, Jenny too, everyone. Okay, Jesus de Mark, mea culo. Slowly. Thank you. ညီမတို့မဟန်တီထပ်ပါအဲ့လိုဘရန်ကညီမမရောက်ခင်နေရညီမစီမှာပါတော့အဲ့ဒီတိတ်ရှိရရှေ့အဲ့လိုဘရန်အိတ်တွေကိုဒါစပြီးတော့ဝက်ဖြစ်တယ်ပေါ့နော်အဲ့အိတ်တွေကနေစတိခဲ့ရပါအဝက်ဖြစ်တဲ့ဆိုင်ကတော့ကိုကျေရှင်မော်တင်ပါပေါ့နော်ဆိုင်တိတ်ရှိရဆိုတော့အဲ့မှာဝက်ဖြစ်ပါရရှေ့ ပုံမှန်ညီမရုံဝင်ထန်းဆိုလေးရုံသွားရင်ပုံမှန်လည်းဖြစ်တယ်နောက်ကြောင့်တက်တယ်ကြောင့်တက်တဲ့ချိန်မှာလည်းဖြစ်တယ်အနောက်ကအဓိကအစီအပြေဆုံးကတော့ခီးသွားတဲ့ချိန်ပေါ့နော်ခီးသွားပစ္စည်းရန်စက်နေထည့်ရတာအစီအပြေအတွက်ကြောင့်လည်းဖြစ်ပါတယ်ဝါရက်ရှိရှိစံတော့တော်တော်အစီအပြေရှင့်ညီမဟိုစာအုပ်ပဲဖြစ်ဖြစ်ဖုန်းဖြစ်ဖြစ်ပေါ့နော်အဲထဲမှာထည့်ထားတာဒါလို့ခလိကြရင်ညီမတို့တွေကဟို တော်တော်လာရှိရတူတွေဆိုတော့လေအခါကြရင်ထီးမလို့ချင်တဲ့အချိန်မျိုးကိုပြေးသွားလို့ရတဲ့နေရာမျိုးရှိရဆိုရင်အရင်စင်ပြေးပြေးတဲ့အချိန်မှာကိုဒီအိတ်တွေကရေမဆိုးဘောနော်အဲ့အချိန်မှာကိုပစ္စည်းပြန်ကြည့်ရတဲ့အချိန်ကလည်းဒီတိုင်းပဲဖြစ်နေရောလေဟုတ်အစင်ပြေးပါတယ်။
အဓိကညီမကြိုက်တာကတော့လေအိတ်ခွက်လိုက်တဲ့အချိန်ကျရင်အရင်ဆက်နေရှင်အကြီးပေါ့နော်ကိုပစ္စည်းကြိုက်တဲ့လောက်ထည့်လို့ရတာအားလေးအရင်သဘောကျတယ်အဲ့ဒါတကယ်အရင်ကောင်းတယ်နောက်ဝါတာရက်စစ်စတာကတော့နောက်ပိုင်းမှာထွက်လာတဲ့ဒီဇိုင်းပေါ့အားလေးကိုအရင်သဘောကျနေပါတယ်အားနောက်တစ်ခုကကျတော့ဒီဇိုင်းလေးပေါ့နော်အချောင်းလေးအရင်စုံနေမင်းကလေးလေးဖြစ်တဲ့ကြောင့်ညီမအရင်ကြိုက်တဲ့ရှင်အဲ့တော
တွေ series တွေမှာလည်းအရင်ကြိုက်တာလေးတွေရှိရပါတော့နောက်ထပ်ထပ်ပြီးတော့လည်း series အစ်တလေးထွက်ထုတ်ဆိုချင်တယ်မှာလည်းအာဘာဒီဇိုင်းပဲဖြစ်ဖြစ်ဘာရောင်းပဲဖြစ်ဖြစ်ပေါ့နော် color အစုံကြိုက်တဲ့သူဆိုတော့အကုန်လုံးတော့ကြိုက်ပါတယ်အဓိက site နေပေါ့နော် site ကတော့အခုကဂျန်ရှင်းမော်ဒီမှာတစ်ခုပဲရှိသေးတယ်ဆိုတော့လေးထပ်ပြီးတော့ထုတ်ဆိုချင်ပါတယ်အဲ့တော့ရှိလာခဲ့ဆိုရင်လည်းထပ်ပြီးတော့ဟိုသွားလာလွယ်တဲ့နေရာလေးပေါ့နော်အဓိကအဲ့လိုဂျန်ရှင်း city ရောနောက်ကကြတဲ့ university mall ရောပေါ့နော်ဒါလေးကခုနောက်အပိုင်းသွားလာတဲ့နေရာများတဲ့နေရာလေးပေါ့အဲ့မှာရှိနေတော့ပို့စင်ပြည့်ရှင်ပါညီမနာမည်ဟန်တီထပ်ပါ Hello brand ကဒီမှာမရောက်ခင်နေရညီမစီမှာပေါ့နော်အာ8လေးတိတ်ရှိရရှင့် Anello brand 8လေးကိုဒါစပြီးတော့ဝယ်ဖြစ်တယ်ပေါ့နော်အဲ8လေးရနေစတိခဲ့ရပါအာဝယ်ဖြစ်တဲ့ဆိုင်ကတော့ projection mode ဒီမှာပေါ့နော်ဆိုင်သိရှိရဲဆိုတော့အဲ့မှာဝယ်ဖြစ်ပါရရှင့်အာပုံမှန်ညီမရုံဝင်ထမ်းဆော့လေရုံသွားရင်ပုံမှန်လည်းဖြစ်တယ်နောက်ကြောင်းတက်တယ်ကြောင်းတက်တဲ့ချိန်တော့မှာကျရှင်းမော်တင်မှာဆိုင်စတင်ဖွင့်လိုက်ခဲ့ပါတယ်6လအတွင်းမှာလည်းနောက်ထပ်ဆိုင်3ဆိုင်အားလုံးဆိုင်3ဆိုင်ဖြစ်အောင်ဖွင့်လိုက်တော့မှဖြစ်ပါတယ်ဒီ6လအတွင်းမှာပဲကျွန်တော်တို့ရဲ့ brand ambassador အဖြစ် project ကြီးဝိုင်းပန်းအောင်လည်းခံနိုင်ခဲ့ပြီဖြစ်ပါတယ်။ဒါတွေကိုကြည့်မယ်ဆိုရင်ဖြင့် Anello မြန်မာဟာ market expansion နဲ့ market penetration ကိုအများကြီးလုပ်နိုင်တာကိုတွေ့ရပါတယ်။ဒီလို expansion မြန်မာဆက်ဆံနဲ့လုပ်နိုင်တာဟာကျွန်တော်ရဲ့ product ကိုကိုယ်တိုင်ယုံကြည်မှုရှိလို့ဆိုတာကိုလည်းတွေ့ရမှာဖြစ်ပါတယ်။ Mr. Mira ပြောသွားခဲ့သလိုပဲ Anello product ဟာနိုင်ငံ16နိုင်ငံမှာစတင်ဖွင့်လှစ်ထားပါတယ်။ Very trendy and very reasonable price လည်းဖြစ်ပါတယ်။ Anello A ဟာကမ္ဘာမှာဆိုရင်ဖြင့် fashion trend တစ်ခုအနေနဲ့သာအဲ့အနေနဲ့ဒါမှမဟုတ် fashion trend တစ်ခုအနေနဲ့ပါအသုံးဆွဲနေကြတာကိုတွေ့ရမှာပါယနေ့အနီရောင်နောက်နေ့အနက်ရောင်နောက်နေ့မှာအပြာရောင်ဒီလိုလေး fashion ကြကြလွယ်လို့ရပါတယ်ဒီလို fashion တွေကိုကြိုက်တဲ့လူတွေအတွက်အသုံးပြုဖို့အသုံးပြုလို့အဆင်ပြေအောင် user market တွေပုံမှန်များပြလာပါတယ်ကံမကောင်းစွာပဲကျွန်တော်တို့ product ကို counterfeit ရှိတာတွေ့ရမှာပါဒါကတော့လည်းနာမည်ကြီးတဲ့ product တိုင်းအတွက်မလွယ်မသွေဖြစ်ပါတယ် quality ကောင်းကောင်းနဲ့အရေးတွေကောင်းကောင်းကိုတုံးကျင်နေဆိုရင်တော့ Anello product asset ကိုပဲတုံးကြပါလို့တုံးကြမယ်လို့ယုံကြည်ရပါတယ်။နောက်ဆုံးအနေနဲ့ပြောချင်တာကတော့ဒီလိုမြန်မြန်ဆန်ဆန် expansion လုပ်လာနိုင်တဲ့နိုင်အောင် support လုပ်ခဲ့တဲ့အဖက်ဖက်ကလူတွေကိုကျေးဇူးတင်ရှင်ပါတယ်။ပထမဆုံးပြောချင်တာကတော့ WC2 International Company Limited က MD နဲ့ Executive Writer ထို့နောက် Anello မြန်မာတင်မှတင်ပံပါများအားလုံးကျွန်တော်တို့ရဲ့marketing agency ဖြစ်တဲ့ Pixelian နဲ့ကျွန်တော်တို့ရဲ့အဓိကကြတဲ့ customer တွေအားလုံးကိုကျေးဇူးတင်အပ်ပါတယ်ခင်ဗျာအခုပွဲဖြစ်မြောက်ကူညီပေးကြတော့ photographer ကိုကန်ဆူဟော black and white studio live video အဖွဲ့သားများဖြစ်ကြတော့နေရ advertising ကြွားရလာတော့ဧည့်သည်များနဲ့ media မှညီကိုမောင်နှမများ Pan Pacific Hotel မှအဖွဲ့သားများအားလုံး Japan နဲ့ Thai မှကြွားရလာကြတော့အကြီးအကဲများtravel experience ကို sharing လုပ်ပေးခဲ့တော့ Macho Su Ira Air Travel နောက်ဆုံးအနေနဲ့ကတော့ကျွန်တော်တို့ရဲ့ brand ambassador ဖြစ်တဲ့ညီငယ်လေးများ project ကြီးဖွဲ့အားလုံးကို Anello တစ်ဖွဲ့လုံးကိုစားကျွန်တော်ကပဲကျေးဇူးတင်အကြောင်းပြောကြပါရစေ။နောက်များမှာလည်း Anello မြန်မာ page မှာ project ကြီးနဲ့ collaborate လုပ်ထားတဲ့ဓာတ်ပုံတွေ video တွေ season တွေစလာမှာလာအောင်မှာဖြစ်တဲ့အပြင် special product တွေspecial promotion တွေလည်းရှိမှာကြောင့် Anello ပြည်သက်ကြီးရော project ကြီးပြည်သက်ကြီးရောအားလုံးကိုစောင့်မျှော်ကြည့်ရှုပါလို့ပြောကြရင်းနဲ့ညီကုန်ချောပဲပါခင်ဗျာဟုတ်ကဲ့ပါခင်ဗျာဟုတ်တယ်